မင် foreign foreign ္ဂလာပါ MPT Mobile Phone သုံ although, းဆွ ru, in ဲသူများရှင်မိမိတို့ရဲ့ SIM ကတ်ကိုမှတ်ပုံတင်ပြုလုပ်ပြီးပါပြီလားရှင်မှတ်ပုံတင်ရသေးဘူးဆိုရင်တော့ခုပဲကိုယ့်ရဲ့ဖုန်းပေါ်ကနေမှတ်ပုံတင်လိုက်အောင် MPT ရှီတို့လမ်းချမြေမာပြီတကုံမျိုးနေမှာဒါပြချင်းချောက်ကငွေနဲ့လက်ကൈဖုန်ကြွန်သွာသူတွေအနေနဲ့၃ခုအချိန်တို့တွင်ဖန်းစီရမိခဲ့ပြီးတအူးလူမြောက်နေတယ်လို့ဒီကနေ့မလာကိုယ့်ရဲ့နေ့ကရောင်းတဲ့ data ရဲ့တစ်ဖွဲမှသတင်းထုတ်ပြန်ခဲ့ပါတယ် အဖြစ်စင်မှာမက်ရှလာခုနှစ်နေ့နေ့လည်တနာဝေဝွင့်ခင်ခန့်ကတကုံမြို့နယ်ဥရိဇာရပ်ကွက်အမျိုးသားကားဆောင်းရှေးရှိပလက်ဖောင်းတွင်ထိုင်နေသူမျိုးသားသုံးဦးကိုအမျိုးသားနှုတ်ဦးမှာလှိုင်းတားရမြို့နယ်ကိုဘလို့တွားရမလဲဟုလာရောက်မေးမြန်းခဲ့ပြီးလန့်ညုံပြပြနေစဉ်အဲ့ဒီမျိုးသားနှုတ်ဦးမှာကားအတွင်အတင်းပါလာတဲ့အယိုးအသွာတဘေးခွဲခန့်ရှိဓာတ်နှောင်းတဲ့ချိန်ရွယ်ပြီးချင်းချောက်တောင်းဆုပ်ခဲ့တာဖြစ်ပါတယ်။အဲ့လိုချင်းချောက်တောင်းဆုပ်ခဲ့ပြီးနောက်အဲ့ဒီမျိုးသားသုံးဦးထံမှာငွေကျပ်၄000ဆမ်ဆောင်းမျိုးသားလက်ခံပုံတစ်လုံးနဲ့ ကူပတ်မျိုးစားလက်ကန်မောင်းတလုံးလိုကိုယူဆောင်ပြီးဆက်နိုးလျက်အတင်းဆောင်းနေတဲ့ဒိုင်နာရင်ဘောကိုတက်ပြီးထွက်ပြီးမောင်းနှင်သွားတာဖြစ်ပါတယ်။အဖြစ်စင်ကြောင့်ဒဂုံမြို့ဝမ်းရေစကန်မှာပ38မြင်းဆောင်2019ရက်စက်ကြီးပုံမှန်386မြင်းဆောင်တစ်တစ်လေးနဲ့ပြစ်မှုကျွလွတ်သူတွေကိုဖမ်းဆီးရမိယူဆောင်ခဲ့လို့သိရပါတယ်။အဲ့လိုဆောင်ရွက်ခဲ့ရမှာပြစ်မှုကျွလွတ်သူများမှာလှိုင်းသားရမျိုးနယ်တွင်နေထိုင်ကြသူများဖြစ်ကြသောစုံစမ်းတိရှိရတာကြောင့်ဖမ်းဆီးရမိယူဆောင်ခဲ့ရမှာဖြစ်စဉ်ဖြစ်ပေါ်ခဲ့တဲ့မတ်လ9ရက်နေ့ညနေ6:00နာရီဝန်းကျင်မှာပဲပြစ်မှုကျွလွတ်သူများဖြစ်တဲ့မြို့အောင် ပေါတော့ကိုတပ်ပိုင်ထုံးနဲ့ကိုခိုင်ခေါ်ကျော်သူရခိုင်တို့ကိုလှိုင်သာယာမြို့နယ်အတွင်းမှာပဲပြစ်မှုကျုံးလျာမှာတုံးပြခဲ့တဲ့ဒိုင်နာရင်နဲ့လက်ခိုင်ဖုန်းတလုံးနဲ့အတူဖမ်းဆီးရမိခဲ့တယ်လို့သတင်းထုတ်ပြန်ကြမှာဖော်ပြထားပါဗဲ့လို့ဖမ်းဆီးရမိတဲ့ပြစ်မှုကျုံးလျာမှာတုံးကိုဆက်လက်စစ်ဆေးရမှာပြစ်မှုကျုံးလျာမှာတုံးပြခဲ့တဲ့ဒါနဲ့ချောင်းနဲ့လက်ခိုင်ဖုန်းတလုံးမှာပြစ်မှုကျုံးလျာမှာပ առ ဝင်ခဲ့တဲ့ဇင်မင်းထုံးကိုပေါမောက်ထံပသာကြောင်ပေါ်ပေါက်ခဲ့တာကြောင့်၎င်းကိုဖမ်းဆီးရမိပြီးဆက်လက်စောင်ရလဲရှိတယ်လို့ရန်ကုန်တိုင်းဒေသကြီးတပ်ဖွဲ့ရဲ့သတင်းထုတ်ပြန်ချက်အရသိရပါပါ